အကျဉ်းထောင်တွင်ရေးဖွဲ့ခဲ့တဲ့ကဗျားရွေးအများစုပါဝင်တဲ့တကြီးသမက်ဤတငယ်ချင်းဆိုတဲ့ကဗျားစာအုပ်ကိုကျောင်းသားခေါင်းဆောင်ဟောင်းကိုမင်းကိုနိုင်ကဇူလိုင်၁၂ရက်နေ့မှာစတင်မိတ်ဆက်ဖြန့်ချိလိုက်ပါတယ်။အကြီးတန်းကောင်မလေးတယောက်အလှပြင်တဲ့အခါမှန်ထောင်ပေးလို့တဲ့သဘောနဲ့ဖြစ်ပေါ်လာတဲ့ခန်းစားချက်တွေကိုရေးဖွဲ့ထားတာလို့ရန်ကင်းစင်တာမှာပြုလုပ်တဲ့ကဗျားစာအုပ်
အကျဉ်းထောင်အတွင်းရေးဖွဲ့ခဲ့တဲ့ကြပြာတွေကတကြီးသမတ်ဤတငယ်ချင်းစာအုပ်အတွင်း90ရာခိုင်နှုန်းကျော်ပါဝင်တယ်လို့ဆိုပါတယ်။ကြပြာရေးသူတိုင်းရဲ့အိမ်မက်တွေဟာအသက်မှာတခါတော့ကိုရေးဖွဲ့ထားတဲ့ကြပြာတွေကိုစာအုပ်အဖြစ်ထုတ်ဝေခြင်းကြတာဖြစ်တယ်လို့ပထမဆုံးကြေညာဖြစ်နေကြပြာစာအုပ်တွေကိုထုတ်ဝေခဲ့တဲ့နိုင်ငံရေးအကျဉ်းသားဟောင်းကိုမင်းကိုနိုင်ကပြောဆိုခဲ့ပါတယ
But then, my hello to Yasa, who put in that. General Yasa, you get it. And a minute, you know, you need not talk to him. Come never, you get it to Yaha, who they are, and no more. Been down my dear. Not a Golua, look at here. Look at him, you know, you need to be a little. But now, you know, you get away, she needed to teach him, you know, you're pretty to go down.